ARI Media ကနေတင်ဆက်ပေးနေကြစီးပွားရေးစကားဝိုင်းအစီအစဉ်ကနေပြီးငွေကြေးဆိုင်ရာအထူးအစီအစဉ်တစ်ခုကိုလာစဉ်တင်ဆက်ပေးသွားတော့မှာဖြစ်ပါတယ်မြန်မာနိုင်ငံမှာငွေကြေးဆိုင်ရာဝန်ဆောင်မှုတွေကိုလူတိုင်းလွယ်ကူစွာပါဝင်အသုံးပြုနိုင်ရင်းနဲ့ပြည်သူတွေရဲ့ငွေကြေးဆိုင်ရာအသည့်ပုံပုံမြင်မားလာစေဖို့အတွက်ရည်ရွယ်ပြီးတင်ဆက်ပေးသွားမှာပါခုစီစဉ်ကို ARI ဘဏ်ကနေပံ့ပိုးကူညီပေးထားတာဖြစ်ပါတယ်ယခုဆိုရင်ကမ္ဘာအနှံ့ပြားမှာအသက်ရှူလမ်းကြောင်းဆိုင်ရာကူးစက်ရောဂါ COVID-19 ဖြစ်ပွားမှုကြောင့်ကမ္ဘာလုံးဆိုင်ရာစီးပွားရေးအကျပ်တဲတွေဖြစ်ပေါ်နေပါတယ်။ဒါနဲ့အတူမြန်မာနိုင်ငံမှာလည်းစီးပွားရေးဆိုင်ရာအကျပ်တဲတွေကိုရင်ဆိုင်နေရပါတယ်။ဒါကြောင့်ပဲမြန်မာနိုင်ငံတော်ဗဟိုဘဏ်ကနေ match လအတွင်းမှာဘဏ်တုံးလုံးတွေကိုနှစ်ကြိမ်တိတိရှော့ချပေးခဲ့ပါတယ်။ဒီလိုရှော့ချပေးမှုတွေကြောင့်စီးပွားရေးလုပ်ငန်းတွေပေါ်ဘလို့အကျိုးသက်ရောက်မှုရှိနိုင်မလဲဆိုတာကိုဘဏ်လုပ်ငန်းနဲ့ငွေကြေးဆိုင်ရာကျွမ်းကျင်သူဦးစော်လင်းထွန်းနဲ့တွေ့ဆုံမေးမြန်းတော့မှာဖြစ်ပါတယ်။အကုန်မင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကောဒီ match လာအတွင်းမှာပဲဗောနော်ဒီမြန်မာနိုင်ငံတော်ဘိုဘန်ကနေဒီအတုံးလုံးရှော့တယ်ဆိုနှစ်ကြိမ်တိုင်းတိုင်းသူတို့ကြေညာလိုက်တယ်ဗောနော်အကုန်အဲ့အတုံးလုံးရှော့ရတဲ့အကြောင်းဘယ်လိုတက်ရောက်မှုတွေဖြစ်နိုင်လဲဆိုတာအရင်ဆုံးအကုန်သုံးသပ်ပေးပါအောင်အတုံးလုံးနှစ်ကြိမ်ပေါ့ပထမတစ်ကြိမ်ကတော့ဇီရိုဘက်မှာရှော့တယ်နောက်တစ်ကြိမ်ကတော့23နေမှာ reported case တွေ့တယ်ဆိုတဲ့အချိန်မှာသူတို့နောက်ထပ် 1% ထပ်ရှော့တော့ 1.5 ပေါ့နော်လုပ်ငန်းတော်များကတော့ဗမာပြည်ရဲ့လုပ်ငန်းတော်တော်များများပေါ့နော်သူတို့များဒီဘန်ကချေးကွန်လောက်ကြတာများတာပဲလေအဲ့ဒါကြောင့်မလို့ဒီလိုလုပ်ငန်းတွေရက်နေတဲ့အချိန်လုပ်ငန်းတွေတုံ့နှိမ့်သွားတဲ့အချိန်မှာ transaction cost တွေကိုတက်နိုင်သူရှော့ချနိုင်အောင်ရယ်နောက်ပြီးတော့လုပ်ငန်းတွေပို့ပြီးတော့ခုနကပြောဆိုမျိုး efficiency ပြန်တက်လာနိုင်အောင်ရယ်ဟိုဒါလုပ်ပေးတာလို့ထင်ပါတယ်ဟုတ်ကဲ့ကိုဒီလုပ်ငန်းရှင်တွေကအခုလိုမျိုးအတုံးလုံးနှစ်ချိန်ရှော့ပလိုက်တဲ့ပုံမှာ1လဲ1တာကြာတယ်ကျိုးလဲကျိုးစုကြတယ်ပေါ့နော်ဒါပေမဲ့တခြားနိုင်ငံတွေရဲ့အတုံးလုံးရှော့တဲ့ rate နဲ့ရှင်လိုက်မယ်ဆိုရင်အခုကအရန်နည်းနေသေးတဲ့ခါကြတော့ပေါ့နော်အခုကြာဆင်းနေတဲ့စီးပွားရေးဒီအနေထားပုံမှာအာတက်ရောက်မှုကြီးမမမရှိဘူးလို့လည်းပြောကြတာရှိတော့လေအကိုအဲ့ပုံမှာဘယ်လိုမြင်လဲရုပ်တရက်ဘုံဆိုချလိုက်မယ်ဆိုရင် total deposit တွေအကုန်လုံးမှာ impact တက်ရောက်မှုသွားရှိနိုင်တယ်အဲဒါမပြေတော့အကန့်အရှိပေါ့နော်ဒါဝုန်းတန်းဝုန်းတန်းနဲ့သွားထုတ်တဲ့ပုံစံမျိုးတွေလည်းရှိတာနိုင်တယ်တဲ့ထုတ်ပြီးတော့ကျွန်တော်တို့နိုင်ငံမှာကတခြားသောဘုနာပြောသလိုမျိုးအာ money market တွေလေstock exchange เนี่ยอย่างไม่ผ่นปิ้วได้อาการจ้ะแล้วโดเนี่ยမျိုးတွေมาตั้วပြီးတော့ invest မလုပ်ဖဲနဲ့ခုနပြောသလိုမျိုး unproductive ဖြစ်တဲ့ခုနပြောသလိုမျိုးဒေါ်လာတွေဝယ်စုမယ်ရွှေတွေဝယ်စုမယ်ဆိုတော့ဒါအလကားအတုံးလုံးချော့တာချော့တယ်အကျိုးမရှိဘဲနဲ့ deposit တွေဘန်တွေကနေပြီးတော့ရုပ်တရက် total deposit ကြီးညော့သွားပြီးဒီချင်းငွေတွေပုံမှာဘန်တွေကခုနပြောသလိုမျိုးဟိုချိန်ထားနိုင်မှုတွေဟာ impact တွေရှိမှာပေါ့เนาะ regulatory requirement နဲ့ impact တွေရှိလာနိုင်တာပေါ့เนาะအကြောင်းမလို့ဟိုမြန်မာနိုင်ငံတော်ဘဏ်အနေနဲ့တစင်ချင်းလုပ်တယ်လို့ပဲမြင်ပါတယ်မြန်မာနိုင်ငံတော်ဘဏ်အနေနဲ့ကတော့သူ့မှာကတော့တနိုင်ငံလုံးရဲ့အာသတင်းအချက်အလက်တွေเนาะ data တွေအကုန်ရှိပြီးသားဆိုတဲ့အခါကျတော့အာ economy တစ်ခုလုံးကိုသူကတော့ holistic view ကနေကြည့်ပြီးတော့ဒါဟိုလုံးဖြစ်တဲ့ဖြစ်တဲ့ဟာပေါ့เนาะဒီဟိုရုပ်တရက် deposit တွေလည်းဂုံးနဲ့ဟိုကြသွားခြင်းမရှိအောင်เนาะလုပ်ငန်းရှင်တွေလည်းအဆင်ပြေအောင်ဆိုတဲ့ဟာလေးကိုလုပ်တယ်လို့ပဲမြင်ပါတယ်အခုလုပ်ငန်းရှင်တွေကတော့ဒီထက်ထက်ချဖို့အကုန်လုံးတော့မျှော်လင့်ကြရပါတော့ဒီတခြားနိုင်ငံတွေနဲ့ရှင်ပြောလေအခုတကယ်လို့ဒီထက်ထက်ချမယ်ဆိုရင်ရောဘယ်လိုမျိုးအကျိုးသက်ရောက်မှုတွေဖြစ်နိုင်လဲဒါကတော့လေဦးနာပြောသလိုပေါ့เนาะလုပ်ငန်းရှင်ဘက်ကလည်းသူ transaction ကတက်တာအောင်လို့သူကတော့လေဒါထက်ချစေချင်ပါပဲဟိုသူ့ဘက်ကကြည့်တော့လည်းမှတ်မှာပါဘူးဒါပေမဲ့ဦးနာပြောသလိုမျိုးမြန်မာနိုင်ငံတော်ဘိုဘန်နေလေးကလည်းသူ့ရဲ့ဟိုကင်းကနဲအချက်လက်တွေပေါ်မူတည်ပြီးသူတွက်ချက်ပြီးတော့သူလိုအပ်တယ်ထင်တယ်ဆိုရင်သူထက်ချဖို့သူလှုပ်ဆောင်မယ်လို့မြင်ပါတယ်အဲ့တော့ဟို report desk တွေတွေ့လာပြီးတွေ့လာပြီးတော့ဟုတ်ပြီဒီဟာတွေက impact တွေကပို့ပြီးတော့ကြီးလာနိုင်လားเนาะပို့ပြီးတော့စီးပွားရေးလုပ်ငန်းတွေတော့ပို့ပြီးတော့ခုနကပြောမျိုးနှေးဒီတဲ့ပို့နှေးကွေးသွားနိုင်စေနိုင်လားငွေသားစစ်စင်းလည်းပတ်မှုတွေပို့ပြီးတော့ဟိုဒီဒီတုံ့နှိမ့်သွားနိုင်လားဆိုကြည့်ပြီးရင်တော့မန်နေဂရံဘိုဘန်ကလိုအပ်ရင်သူတို့ထက်လုပ်ပါလိမ့်မယ်ဆိုတဲ့အခါကျတော့အေးထက်ချပြီလိုအပ်နေသူတို့ထက်ချပြီလေဆိုရင်လေဒါလိုအပ်လို့ထက်ချတာဖြစ်တဲ့အတွက်ကြောင့်မို့လို့လုပ်ငန်းရှင်တွေရဲ့အကျိုးကိုကြည့်ပြီးလုပ်ပေးတဲ့ဖြစ်တဲ့ကြောင့်လုပ်ငန်းရှင်တွေကောင်းပါလိမ့်မယ်အခုရနေတဲ့အတုံးလုံးတက်များတဲ့ဒီရင်းနှီးမြှုပ်နှံမှုတွေရောလှုပ်လာနိုင်တဲ့အနေအထားမျိုးတွေ့ရတာပေါ့တချို့စက်တာတွေမှာတော့စီးပွားရေးနှေးကွေးနေတယ်နှေးကွေးနေတဲ့ကြောင့်မို့လို့ဒီအဲ့လိုမျိုးစက်တာတွေမှာတော့ဒါရင်းနှီးမြှုပ်နှံမှုဆိုတာတော့လောလောဆယ်တော့စောင့်ကြည့်ပဲရှိဖြစ်မှထင်တယ်ကြည့်ရတာအဲဒါပေမဲ့ခုနပြောသလိုမျိုးအဲခုနကဒီတချို့စက်တာတွေမှာတော့ခုနလူတွေကအရန်ကိုဟိုအိမ်အတွက်ဈေးတွေဝယ်
แฟนดิบายผิดผิดได้หาดีกว่าเนาะเวรတော့ยาวไม่หลอกหนองผิดได้หาดีชื่อมั้ยมาซีปิซีดีส่วนนี้ดูเวสุราเยชื่อมั้ยแล้วตะชาตอนคุณน่ะบอกว่ามี Hawksu product เลยปะเนาะไอ้ตรงสองซาตอกกองนี้เวสุราเยชื่อมั้ยဆိုတော့ဒီหาလေးนี่มาတော့คุณน่ะบอกว่ามียินดีหนุ่มแน่หมู่လေးတွေတော့ရှိလာနိုင်တာပေါ့เนาะโดนงช่อดาအပြင်ကိုအစိုးရအနေနဲ့လှုပ်ဆောင်ရမယ့်ဟာကြီးလည်းရှိတော့လေအခုအဲ့ဒါလေးလည်းတစ်ချက်အသေးစိတ်ကိုပြောပြပေးပါအောင်ဘာတွေလှုပ်တင်လဲပေါ့เนาะအကြံပေးတဲ့တော့ဖတ်ကြည့်တာပေါ့เนาะတခြားရဲ့သတင်းတွေတက်လာပြီဆိုရင်ဥပမာဘာတွေတွေ့ရအောင်ဆိုတဲ့အခါကျတော့ဒါဈေးကွက်ထဲကိုငွေကြေးတွေထပ်ထည့်ပေးတယ်အစိုးရတွေအရင်နောက်တစ်ခုကတော့အခွန်တွေရှော့ပေးတယ်ပေါ့เนาะဒါအခွန်တွေရှော့ချပေးတာဆိုရင်တော့ပြည်သူကိုတိုက်ရိုက်ရောက်မယ်လို့ထင်တယ်အတုံးလုံးရှော့ပေးလိုက်တာကကျတော့ဒါလုပ်ငန်းရှင်တွေကတော့အတုံးလုံးရှော့တဲ့အတွက်ကြောင့်မဟုတ်လို့သူတို့လုပ်ငန်းတွေတော့ကိုကန်သက်တာခံစားခွင့်ရရှိတာပေါ့เนาะအကေးများအခုပြည်သူဟိုဖေးဆောင်နေရတဲ့အခွန်အခတွေဆိုတော့ဒါဝင်ငွေကုန်မဲ့ဖြစ်ဖြစ်ကုန်သွယ်လုပ်ငန်းကုန်မဲ့ဖြစ်ဖြစ်တခြားသောစီးပွားရေးကုန်မဲ့ဖြစ်ဖြစ်ဟုတ်တယ်မလားဒီအခွန်တွေကိုလို့လားအကေးနိုင်ငံတော်အစိုးရအနေနဲ့ဒီကာလတစ်ခုမှာရှော့ချပေးလိုက်မယ်ဆိုရင်ပြည်သူကိုတိုက်ရိုက်ပြီးတော့ပို့ပြီးတော့ပို့ထိမယ်လို့တော့ထင်တယ်နောက်တစ်ခုကတော့ဒီလိုမျိုးကတ်ယောဂါကြီးကရေရှည်မှာဘလောက်ထိသွားမယ်သူတို့ဘယ်လောက်ထိတက်ရောက်နိုင်မယ်ဆိုတာကိုဟိုကြည့်ပြီးတော့ဒါနိုင်ငံတော်ဆိုအနေနဲ့ဒီအခြေခံလူတန်းစားလိုက်တော့လဲဒါလှုပ်ဆောင်ပေးတဲ့နေလို့ထင်ပါတယ်ဟုတ်ကဲ့ပါအခုလိုလာရောက်ဖြစ်ကြပြည့်အတွက်လဲကျေးဇူးတင်ပါတယ်အခုဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာ